2023ခုနှစ်ဇူလိုင်လ1ရက်နေ့တွင်ကြာရောက်တဲ့အပြည်ပြည်ဆိုင်ရာသမဝေယမနေ့ထိုင်အမှတ်တိပညာပေးဆွေးနွေးပွဲတော်ရှိကိုယနေ့နေ့နဲ့ပိုင်းကကြောက်စဲခရိုင်ပြည်သူစာကြည့်တိုင်းလူမှုအခြေပြုဘူဌာနမှကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်မင်္ဂလာပါရှင်ကျမတို့ကြောက်စစ်ခရံပြန်ကြိုင်းတဲ့ပြည်သူဆက်ဆံရေးဦးစီးဌာနကလက်ထညွှန်ကြားမှုတော့တင်ပြဖြစ်ပါတယ်အဲကျမတို့ဒီသမဝံမှာအဲဒီအသင်းတွေဆိုလို့ရှင်အသင်းတွေဝင်နေအသင်းသားတွေရဲ့အကျိုးစီးပွားအတွက်ဆိုလို့ရှင်လူမှုစီးပွားစနစ်ကိုအကောင့်ထဲပေါ်ဆောင်ရွက်ပေးတဲ့အသင်းဖွဲ့ဖြစ်ပါတယ်ပုံမှန်အားဖြင့်တော့ကျမတို့ထုတ်လုပ်မှုလုပ်ငန်းတွေနဲ့ကုန်သွယ်မှုလုပ်ငန်းတွေမှာငွေဆောင်မှုလုပ်ငန်းတွေမှာကိုဆောင်ရွက်ပေးတဲ့အသင်းဖြစ်ပါတယ်အဲဒီကျမတို့မြန်မာနိုင်ငံမှာဆိုလို့ရှိရင်လက်ရှိတည်ရှိနေတဲ့1992ခုနှစ်သမဝံမှာအသင်းဥပဒေကိုကျမတို့23ရက်12လ1992မှာပြဋ္ဌာန်းခဲ့တာဖြစ်ပါတယ်ယနေ့ကျမတို့မြန်မာနိုင်ငံသမဝံမှာအသင်းတွေကိုအဲ့ဒီဥပဒေနဲ့အညီဖွဲ့စည်းတည်ထောင်ခဲ့ခြင်းဖြစ်ပါတယ်အဲ့ဒီသမဝံမှာအသင်းတွေဖွံ့ဖြိုးတိုးတက်မယ်ဆိုလို့ရှိရင်လည်းကျမတို့ရဲ့ဒီတောင်သူဦးကြီးတွေကလည်းဖွံ့ဖြိုးတိုးတက်တာနဲ့အတူတူဖြစ်တာဖြစ်တဲ့အတွက်ဒါကျမတို့ဒီသမဝံမှာအသင်းတွေဖွံ့ဖြိုးတိုးတက်ဖို့လည်းအားလုံးကဝမ်းဝမ်းဆောက်ရကြမှာဖြစ်ပါတယ်ရှင်မင်္ဂလာပါကျွန်တော်ကတော့ကျောက်ဆယ်မြို့နယ်သမောက်မအသင်းစုလီမိတဲ့ဒါက်တာဥက္ကရာဦးကျော်တန်းဖြစ်ပါတယ်ဒီနေ့သမောက်မအကြောင်းအသိပညာပေးဆွေးနွေးပွဲမှာကျွန်တော်အနေနဲ့ပါဝင်ဆွေးနွေးခွင့်ရတဲ့အတွက်ဝမ်းသာပါတယ်အဲ့တော့ပထမအဦးဆုံးကတော့ကျွန်တော်တို့သမောက်ဝမ်မအတိတ်ပဲလေးကိုကျွန်တော်ဆွေးနွေးတင်ပြခြင်းပါတယ်အဲ့ဒါဗာလဲဆိုတော့သမောက်ဝမ်မဆိုတာကတော့ကျွန်တော်တို့ကဒါပါဠိစကားကဆင်းသက်လာတဲ့အသုံးနှုန်းလေးဖြစ်ပါတယ်နော်သမောက်ဆိုတာကတော့မြတ်တာတာတူဟုတ်လားတူမြတာပေါ့နော်အဲ့တော့ဝါယမဆိုတော့ဟိုပူပေါင်းဆောင်ရွက်တဲ့သဘောပေါ့အဲ့တော့သမမဆိုတာကတော့ညီညွတ်မြတ်ပြီးတော့အတူတကွပူပေါင်းဆောင်ရွက်တဲ့အဖွဲ့အစည်းကိုကျွန်တော်တို့ကသမဝါယမလို့ခေါ်တာဖြစ်ပါတယ်အဲ့တော့မြန်မာနိုင်ငံမှာเนาะဒီသမမစနစ်က1905ခုနှစ်ကစတင်ရောက်ရှိလာတာဖြစ်ပါတယ်ရောက်ရှိပြီးတော့အခုဆိုလို့ရှိရင်ကျွန်တော်တို့မြန်မာနိုင်ငံမှာသမမစနစ်ဒီတော်တော်ကြဲကြဲပြန့်ပြန့်ဆောင်ရွက်နေပါပြီသမမအသင်းတွေလည်းစနစ်တကျအဖွဲ့အစည်းပြီးပါပြီအဲ့တော့သမမအသင်းအစဉ်အဆက်တွေကျွန်တော်ပြောရမယ်ဆိုရင်တော့အထိတ်ဆုံးမှဘိုးသမမအသင်းရှိပါတယ်။နောက်အဲ့ဒီမှာသူ့အကတော့တိုင်းဒေသကြီးပြီးနေသမမအသင်းစုချုပ်တွေဖြစ်ပါတယ်။ကျန်တာကတော့မြို့နယ်အသီးသီးမှာရှိတဲ့မြို့နယ်သမမအသင်းစုတွေဖြစ်ပါတယ်။ကျန်တာတော့ကျွန်တော်တို့မြို့နယ်တိုင်းမြို့နယ်တိုင်းမှာရှိတဲ့အခြေခံနော်ကြေးရွာရက်ွက်သမမအသင်းတွေဖြစ်ပါတယ်။နော်အဲ့ဒီအသင်းတွေကိုတော့ကျွန်တော်တို့ကဒီနေ့ဆိုရင်တော့ကြေးရွာမှာဆိုရင်တော့ဟို site ထုတ်သမမအသင်း limited တို့နော်လေယာဉ်နဲ့အထူးစီးပွားလုပ်ငန်းသမမအသင်း limited တို့နော်ဌာနဆိုင်ရာတွေမှာဆိုလဲငွေစုငွေကြေးသမမအသင်း limited တို့အစသဖြင့်သမမဟာကျွန်တော်တို့မြန်မာနိုင်ငံမှာအခြေခံအထိကျေးလက်အထိနော်ကြေကြေပြတ်ပြတ်နော်ကျွန်တော်တို့ဆောင်ရွက်နေတဲ့အသင်းအဖွဲ့ဖြစ်ပါတယ်နော်ဒီသမမအသင်းနေနော်ရှင်းတာမဟုတ်ဘူးလေပဲဒါသမအခြေသမမမနဲ့ကျေးလက်ဖွံ့ဖြိုးဝန်ကြီးဌာနဆိုတော့လေဒါဒီဒီအစိုးရဖွဲ့စည်းပေးပြီးဖြစ်ပါတယ်ဝန်ကြီးဌာနအောက်မှာကျွန်တော်တို့သမဝါယမဦးစီးဌာနရှိပါတယ်ဦးစီးဌာနမှာလည်းတမမဦးစီးဌာနညွှန်ကြားမှုချုပ်ရုပ်ပြီးလို့ရှိရင်ကျွန်တော်တို့တိုင်းနဲ့ပြည်နယ်တမမဦးစီးဌာနတွေနဲ့မြို့နယ်တမမဦးစီးဌာနတွေရှိပါတယ်เนาะဒီအသင်းတွေဦးစီးဌာနတွေကကျွန်တော်တို့အသင်းအစဉ်အဆက်ကိုဒါကြီးကြပ်ပြီးတော့တမမလုပ်ငန်းတွေဒီနေ့ရှင်းသင်တိုးတက်အောင်ဆောင်ရွက်နေပြီဖြစ်ပါတယ်အခုဆိုလို့ရှိရင်ကျွန်တော်တို့တမမဝိုင်းမကဘာတွေလုပ်နေလဲဆိုတော့ဒါကြီးလက်ဒေသဒါစိုက်ပျိုးရေးလုပ်ငန်းတွေဖွံ့ဖြိုးတိုးတက်ဖို့ရအတွက်နိုင်ငံစီးပွားမြင့်တွေရမုံငွေရနေနော်ရယူပြီးတော့နော်ຫນွေစပါဒါစိုက်ပျိုးရေးသွေးရစုပေးတဲ့လုပ်ငန်းတွေအခုဆိုလို့ရှိရင်ဒါဒီနှစ်ဆိုရင်ကျွန်တော်တို့မိုးရာသီပေါ့နော်မိုးစပါစိုက်ပျိုးရေးသွေးရစုနော်ပံ့ပိုးတဲ့လုပ်ငန်းတွေကိုကျွန်တော်တို့ကြေကြေပြတ်ပြတ်ဆောင်ရွက်နေပြီဖြစ်ပါတယ်အဲ့တော့ဒီသမမအသင်းတွေနဲ့ပတ်သက်လို့ကျွန်တော်ပြောချင်တာကတော့နော်ဒါကဘာမှလည်းရှင်သန်နေပါတယ်နော်ကဘာမှလည်းအရင်းရှင်နိုင်ငံများမှာလည်းပဲဒါသမမမှာစနစ်နဲ့နော်အင်တန်ကိုကြေကြေပြတ်ပြတ်ဆောင်ရွက်နေတာဖြစ်ပါတယ်။အမဂျပန်နိုင်ငံမှာဆိုရင်လေယာစိုက်ပျိုးရေးလုပ်ငန်းလုပ်ကင်တဲ့တောင်သူအားလုံးဟာသမောက်မမစနစ်နဲ့ဆောင်ရွက်တာဖြစ်ပါတယ်။နော်ဒါကြောင့်မလို့ကျွန်တော်တို့မြန်မာနိုင်ငံမှာလည်းပဲနော်ဒီသမောက်မမစနစ်ရှင်သန်အောင်ဒီနေ့တော်တော်ခိုင်ခိုင်မာမာဆောင်ရွက်နေပြီဖြစ်ပါတယ်။နော်ဒီကုန်းကြီးတွေပြောလို့ရတာကတော့ကျွန်တော်တို့ဒါသမောက်ဝါယမနဲ့ပတ်သက်လို့နော်ဒါအပြည်ပြည်ဆိုင်ရာသမောက်ဝါယမနေ့သတ်မှတ်ပြီးတော့နော်နှစ်စဉ်ပြည်ပြည်ဆိုင်ရာသမောက်ဝါယမနေ့များကိုလည်းနော်စီကတိုင်းမြန်ဆိုတာကျင်းပလဲရှိပါတယ်အဲ့တော့သမမနေ့ကတော့နှစ်စဉ်ဇူလိုင်လလာဇန်စနေနေ့ပေါ့နော်ဇူလိုင်လရဲ့ပထမဆုံးစနေနေ့ကိုအာပြည်ပဆိုင်ရာသမမနေ့အဖြစ်သတ်မှတ်ထားပါတယ်အခုကျွန်တော်တို့ဆိုလို့ရှိရင်လာမယ့်ဇူလိုင်လ1ရက်နေ့ဟာနော်အပြည်ပဆိုင်ရာသမမနေ့ဖြစ်ပါတယ်နော်ဒီသမမနေ့နဲ့ပတ်သက်လို့ဒါမန္တလေးတိုင်းဒေသကြီးသမမဦးစီးဌာနမှာရောနောက်တစ်ခုကကျွန်တော်တို့သမမဦးစီးဌာနနော်ညွှန်ကြားမှုချုပ်ရုံးမှာရောနော်ကြည်ကြေပြတ်ပြတ်နဲ့စီစီကကတိုက်တိုက်မြတ်မြတ်
ကျင်းပါဝဆောင်ရွက်နေပြီဖြစ်ပါကြောင်းပြင်ပြရင်းနဲ့ညီကုန်းချုပ်ပါတယ်ကျောက်ဆက်ခရံပြန်ဆက်ကပြပို့တာဖြစ်ပါတယ်ရှင်